ဘောလုံးလက်ကမှာ finishing လို့ခေါ်တဲ့အဆုံးသက်တေချာမှုပိုင်းမှာတော့သူ့ထက်တာလုံတဲ့သူရှိမယ်လို့တော့မထင်ခဲ့ပါဘူးသူဟာကွင်းလယ်အထိဘောလုံးကိုဆင်းလို့နေမှာမဟုတ်လို့အဝေးကြီးကနေလည်းကန်တွင်းမှုစိတ်ဝင်စားခဲ့ပါဘူးဒါပေမဲ့ဘောလုံးဟာပြိုင်ဘက်ရဲ့ဂိုးအီယာတွင်းကိုရောက်ပြီဆိုရင်သူဟာတားကောင်ကိုချောင်းနေတဲ့ကြားတစ်ကောင်လိုပါပဲမြန်မာပြည်သက်တွေကတော့သူ့ရဲ့ထွားချိုင်းတဲ့ခန္ဓာကိုခန်းစည်းရဲ့ထိုးထပ်ပုံတွေကြောင့်နွားကြီးလို့တင်စားခေါ်ခဲ့ကြပါတယ်သူကတော့18ကရဲ့ဘရင်ဘောက်တူဘောက်အကောင်းဆုံးတိုက်စစ်မှုတစ်ယောက်ဖြစ်တဲ့ရူဘင်နက်ဆရိုင်းပဲဖြစ်ပါတယ်နက်ဆရိုင်းကို1986ခုနှစ်ဇူလိုင်လ1ရက်နေ့နယ်သာလန်နိုင်ငံမှာမွေးဖွားခဲ့ပါတယ်သူရဲ့ထူးခြားတာကတော့ဘောလုံးသမိုင်းမှာနောက်ထပ်ဂန္ဓဝင်တစ်ယောက်ဖြစ်တဲ့Patrick Climate နဲ့မွေးနေ့တူနေတာပဲဖြစ်ပါတယ်။ PSG အသင်းမှာကစားနေခင်တုန်းကဥရောပရဲ့ဒေဒေကျဲတိုက်စစ်မှုတူဖြစ်နေခဲ့ပါပြီ။2000ပြည့်ခုနှစ်မှာတော့ဆာအဲလက်ဖာဂူဆန်ကသူ့ကိုခေါ်ယူဖို့အားလုံးအဆင်သင့်ဖြစ်နေခဲ့ပါတယ်။ဒါပေမဲ့ကန်ဂျမာကသူ့ကိုစမ်းသပ်နေခဲ့ပါတယ်။စီစဉ်မှုမအောင်မြင်ခင်မှာပဲရှေ့ဦးတန်ရာရရှိခဲ့တာကြောင့်အပြောင်းအရွှေ့ကပြက်ပြယ်ခဲ့ရပါတယ်။အဒီချိန်တော့ဒူးရွတ်တန်ရာဆိုတာကစားသမားဘဝအဆုံးသတ်သည့်နီးပါးဖြစ်ခဲ့အခြေအနေပါပဲ။ဒါပေမဲ့ဖာဂူဆန်ကတော့မြင်းပြန်ကောင်းလာတဲ့အထိစောင့်နေမယ်လို့ကတိပေးခဲ့ရတယ်။နောက်ထပ်တစ်နှစ်ကြာ2001ခုနှစ်မှာတော့ပေါင်19တန်းနဲ့မန်ချက်စတာယူနိုက်တက်အသင်းတို့ရောက်ရှိခဲ့ပါတယ်။မန်ချက်စတာယူနိုက်တက်အသင်းကိုရောက်ချင်းမှာပဲသူဟာအချိန်ဖြုံးမနေခဲ့ပါဘူး။ပထမဆုံးပွဲဥထက်ပရီးမီးယားလိပွဲစဉ်ဖူဟန်အသင်းကို2ဂိုးသွင်းယူပြနိုင်ခဲ့ပါတယ်။ရူဘင်ယာကွင်းထဲမှာအရန်ယူတာပါတယ်။သူဟာတာဝန်ကဂိုးသွင်းမှုဖြစ်ပြီးဂိုးကြီးရထဲမှာအချိန်ကုန်အဆုံးသက်လေးရှိခဲ့ပါတယ်။နက်ဆရိုင်းရဲ့ကစားဟန်ကအင်မတန်ရိုးရှင်းလွန်းလာပါတယ်။သူဟာမန်ယူတင်းရဲ့ကစားသမားဘဝဂိုးပေါင်း150ကျော်မှာ149ဂိုးကဂိုးအီယာတင်းကတွင်းယူခဲ့တာဖြစ်ပြီးတကိုးတာဂိုးအီယာအပြင်ဘက်ကနေတွင်းယူခဲ့တာဖြစ်ပါတယ်။ဒါကြောင့်သူ့ကိုကင်းရော့တဲ့ဘောင်းလို့တောင်တင်စားခဲ့ကြပါတယ်။သူဟာဘောလုံးကိုဂိုးထဲရောက်အောင်ပို့ပေးဖို့ပဲစိတ်ဝင်စားသူတစ်ယောက်ဖြစ်ပါတယ်။အမတ်ရစရာအကောင်းဆုံးကတော့အာဆင်နယ်တင်းနဲ့ထိပ်တိုက်တွေ့ခဲ့တဲ့ပွဲတစ်ပွဲပဲဖြစ်ပါတယ်။2003ခုနှစ်မှာပန်နယ်တီလွှဲချော်ခဲ့လို့အာဆင်နယ်နောက်ခံလူမာတင်ကင်ရိုကလောင်မြောင်ခြင်းကိုခံခဲ့ရပါတယ်။နောက်တစ်နှစ်မှာတော့ပန်နယ်လီကိုအပိုင်ကန်တင်ခဲ့ပြီးအာဆင်နယ်တင်းရဲ့ရှုံးပွဲမီစံချိန်ကိုရပ်တန့်ပစ်နိုင်ခဲ့ပါတယ်။ဒါဟာလဲနက်ဆရိုင်းရဲ့မလျှော်တော့ဆွဲနဲ့လက်စားကြည့်တတ်တဲ့စိတ်ဓာတ်ကိုပြသနေခဲ့တာပဲဖြစ်ပါတယ်။သူဟာမန်ယူအသင်းအတွက်900ဒီတွင်150တွင်းယူခဲ့ပြီးပရီးမီးယားလိ10ပွဲဆက်တိုက်ဂိုးသွင်းယူခဲ့တဲ့စံချိန်အပြင်ချန်ပီယံလိမှာလည်းဂိုးများဆုံးတွင်းယူမှုကို3ကြိမ်ဆက်တိုက်ရရှိခဲ့ပါတယ်။2006ခုနှစ်မှာတော့အားလုံးနှမျောတတဖြစ်ခဲ့ရတဲ့အပြောင်းအရွှေ့တစ်ခုဖြစ်ခဲ့ပါတော့တယ်။ဖာဂူဆန်နဲ့အစင်မပြေမှုချို့ဖြစ်ခဲ့ပြီးယူအက်မက်ဒရစ်တင်းတို့ပြောင်းရွှေ့ခဲ့ရပါတယ်။သက်30အရွယ်ရောက်နေပြီဖြစ်လို့လူအများကတော့သူ့ရဲ့ခစ်ကုန်ပြီလို့ထင်ခဲ့ကြပါတယ်။ပထမဆုံးရာသီမှာပဲလာလီဂါရဲ့ဂိုးသွင်းများဆုံးဆုအဖြစ်ပီချီချီဆုကိုရယူနိုင်ခဲ့ပါတယ်။သူဟာနယ်သာလန်အင်္ဂလန်စပိန်စတဲ့ထိပ်တန်းကလပ်3ခုလုံးမှာဂိုးအများဆုံးသွင်းယူလို့ဖြစ်ကမ္ဘာရဲ့အရှားပါဆုံးဂန္ဓဝင်တူပဲဖြစ်ပါတယ်။ဒါရတွေကထပ်မံနှိပ်စက်ခဲ့ပေမဲ့သူကစားခဲ့တဲ့အသင်းတိုင်းကဂိုးတင်နှုန်းကတော့ကြာရှင်းသွားခြင်းမရှိခဲ့ပါဘူး။နောက်ပိုင်းမှာဟမ်ဘတ်မာလာကာတင်းတို့မှာဆက်လက်ကစားခဲ့ပြီး2012ခုနှစ်မှာတော့ဘောလုံးလက်ကကိုနှုတ်ဆက်ခဲ့ပါတယ်။နက်ဆရိုင်းဆိုတာဂိုးတင်ဆက်ရုပ်တရုပ်ထက်ပိုပါတယ်။သူဟာမန်ချက်စတာယူနိုက်တက်ရဲ့အခက်အခဲဆုံးအချိန်မှာအားကိုးခဲ့ရတဲ့တိုက်စစ်မှုတူဖြစ်တယ်လို့ဒိုင်ယာရင်ဂျာကနေအရှုံးမပေးပဲပြန်လာခဲ့တဲ့စိတ်သက်ခိုင်မာသူတစ်ယောက်လည်းဖြစ်ပါတယ်။သူဟာကစားသမားဘဝအဆုံးသတ်သွားပြီဖြစ်ပေမဲ့အိုထရက်ဖို့ကွင်းရဲ့မြက်ခင်းပြင်ပေါ်မှာကတော့နွားတကောင်လိုအားပါပါနဲ့တိုးခဲ့တဲ့သူ့ရဲ့ပုံရိပ်တွေဂိုးတင်ပြီးကပိတ်သက်တွေနဲ့ဟိန်းထွက်လာတဲ့ rule ဆိုတဲ့ order တွေကတော့ဘောလုံးသမိုင်းမှာထာဝရရှင်သန်နေဦးမှာပဲဖြစ်ပါတယ်။နားစီမိခဲ့ကြတော့ပိတ်သက်အားလုံးအတွက်ကောရူဘင်နက်ဆရိုင်းရဲ့အမတ်ရစာအကောင်းဆုံးကိုဒါမှမဟုတ်သူ့ရဲ့အမတ်ရစာခိုက်တန့်ဘယ်ခိုက်တန့်နေဖြစ်မလဲဆိုတာတော့ဗီဒီယိုရဲ့ comment အောက်မှာရေးပေးခဲ့ကြပါအောင်ခင်ဗျာအခုလိုစိတ်ဝင်စားစရာကောင်းတဲ့ဘောလုံးသမိုင်းကြောင်းတွေကိုအမြဲကြည့်ရှုနားဆင်ဖို့အတွက်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ဖို့မမေ့ခဲ့ပါနဲ့ခင်ဗျာအားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာ